ဒီနေ့ကျမဒီ conference အတွက်เนาะကျမရစိတ်လို့ရှားတယ် hallelujah amen ဒီနေ့ conference မှာဘုရားတခင်ကျမကိုပြောစီခြင်းတဲ့အရာပေါ့เนาะကျမရန်ကုန်မှာကျမဒီကိုရောက်တာကျမ3ရက်ဒီနေ့နဲ့ဆို3ရက်ရှိပြီရန်ကုန်မှာကျမဆုတောင်းနေအစာချောင်းဆုတောင်းနေကျမ3ရက်အစာချောင်းဆုတောင်းနေဘုရားတခင်ဒီเนาะခေါင်းစဉ်ကျမကိုပေးတာဖြစ်တယ်အဲ့ဒါကဘာလဲဆိုရင် connection with god ဘုရားတခင်နဲ့ချိတ်ဆက်ခြင်းဖြစ်တယ် hallelujah amen ဒီနေ့ကျမတို့တတတဲမှာဘုရားနဲ့အမြဲတမ်းပြောမယ်ဆိုရင်ချက်စထားဖို့လိုအပ်တယ်။ဖခင်နဲ့ကျမတို့အမြဲတမ်း connect လုပ်ဖို့လိုအပ်တယ်။ hallelujah ။ကျမတို့ဖုန်းကနော်ကျမတို့အခုသုံးနေတဲ့ဖုန်းဘလောက်ပဲတင်ကောင်းမစေ။ iPhone ။အလောက်ခုဖခင်ကြောင့်အလောက် iPhone တုံးပြီဆိုတော့လေနော်။ဒီနေ့ကြေညာပေးလိုက်တာ။ကျမတို့ဘလောက်ကောင်းတဲ့ iPhone ပဲတုံးတုံး။အဲ့ဒီ iPhone မှာမှပြောမယ်ဆိုရင်နော်အရင်ဈေးကြီးတယ်။ဟုတ်တယ်နော် iPhone အရင်ဈေးကြီးတယ်။အရင်ကောင်းတယ်။ပြီးတော့ iPhone မှာနော်ကျမတို့နောက်တစ်ခုထပ်တိုးမယ်ဆိုရင်တော့ကျမတို့ application နဲ့လည်းအရင်ကောင်းတယ်ပြီးကျမတို့ power အခုဆိုရင်ကျမတို့ iPhone နော် 12 or the thing 14 ဆို charging တွင်းနဲ့တော့နှစရမ်းပြန်တယ်ခဏလေးတွင်းလိုက်ချက်ချင်းပြည့်တယ်အရင်လိုမဟုတ်ဘလောက်ပဲအားပဲပြည့်နေပါစေဘလောက်ပဲဖုန်းကကောင်းနေပြီဖြစ်ပါစေ wifi machine အလုံးမဖြစ်ဘူးဟုတ်လားဟုတ်တယ်နော်ကျမမြန်မာပြည်မှာဒီအတွေ့အကြုံတော်တော်လေးရခဲ့တယ်ပြန်ကြည့်ကျမဒီအခက်ခဲပြဿနာကြုံတဲ့ခါမှာကျမဖွင့်ပြချက်တရားဟောချက်ရလာတယ်။စဉ်းစားကြည့်ကျမ iPad ပဲသုံးတယ်ကျမ iPhone သုံးတယ်။ connection မမီးတဲ့ခါမှာကျမဘာမှဆက်လို့လို့မရအောင်။ကိုကဝတ်ဆူတောင်းချင်တဲ့တခြင်းနဲ့ဖွင့်ချင်တာလေ။ဝတ်ရှိတခြင်းနဲ့ဖွင့်တာပြီးကိုကဖျားနဲ့ account လောက်ချင်တယ်။ဒါပေမဲ့ connection ကမမီးတော့ music ကလည်းမလာအောင်။ကိုလည်းမတီးတတ်ဘူး။ကျမဂီတာလည်းမတီးဘာမှမတီးတဲ့ထမင်းမဲစားတဲ့ဝါတီးပဲရတယ်။ကျမနဲ့သူရဲ့လူဘယ်နှယောက်ရှိလဲ hallelujah အဲ့ဆိုတော့ကျမဂီတာလည်းမသိတတ်ဘူးတော့တချင်းဆိုရလဲရမ်းမချောဆို music လေးဖွင့်ပြီးမှကျမတချင်းဆိုဘယ်လိုမျိုးဖျောက်ကိုကိုွယ်ချင်တယ်ဒါပေမဲ့ wifi မရတဲ့အခါမှာအရန်ပြဿနာကြုံတယ်ဘာမှဆက်လို့လို့မရအောင်အဲ့ဆိုကျမဘာကိုပြပြချင်လဲကျမတို့တတားထဲမှာလေဖျားနဲ့ connection မရှိရင်တင်ဘလောက်အရေးချင်းရှိနေပါစေတင်ဘလောက်အလားလားရှိနေပါစေဒီနေ့တရားတော်တဲ့သူဖြစ်နေပါစေတဲ့ရဲ့ရောက်ချောင်းလို့ဖြစ်နေပါစေ။တပညာရတဲ့လို့ဖြစ်နေပါစေ။ဖခင်နဲ့ connection မရှိရင်ဖခင်နဲ့တင် wifi လိုမျိုးတဲ့အဆက်တွေချိတ်ဆက်ချင်းမရှိဘူးဆိုတင်းတတဘာမှဖြစ်လာမှာမဟုတ်။တင် connection ကမှမမီအလုံးမပြီးသလိုပဲ။ကျွန်မတတမှလည်းဖခင်နဲ့တင်မတွေ့ဘူး connect မဖြစ်ဘူးဆိုတင်းတတအထဲမှာတင်းတင်းတော့တင်မရောက်နိုင်ဘူး။တင်မျောမှန်းထားတာတော့မဖြစ်နိုင်ဘူး။ကျွန်မတတအထဲမှာဘာဖြစ်ဖို့လို့လဲဖခင်နဲ့ connection အမြဲတမ်းရှိဖို့လို့လဲ။Hallelujah. Amen. တင်ကို connection မရှိဘူးဆိုရင်စဉ်းစားကြည့်ပါ။တင်ဖုန်းဖုန်းကနေတောင်မှတင်ကြည့်လို့ရမှာမဟုတ်တရားဟောချက်တွေ။တရားဟောချက်တွေနားထောင်လို့ရမှာမဟုတ်။ connection တင်မရှိဘူးဆိုရင်တင်တာအထဲမှာအခုခေတ်က connection မရှိရင်ဟိုတော့မှတော့နေတဲ့ပုံစံပဲ။စိုက်ပျိုးရေးစံချက်မှာစိုက်ပျိုးသွားစိုက်မယ်ပုံစံဖြစ်နေပြီ။ဟုတ်တယ်နော်။အဲဆိုပြောချင်တဲ့တဘောကကျမတို့တင်တာအထဲမှာဖျားနဲ့နေ့စဉ် connection ရှိဖို့လိုအပ်တယ်။ဖယားကြီးမှာအသုံးပြုရဖို့ရတဲ့ကျမတို့တတာထဲမှာအချိန်တိုင်းမှာဖယားနဲ့ connection ရှိဖို့လိုအပ်တယ်။ hallelujah အမေယနေ့ကျမတို့ကဖယားနဲ့ connection မရှိဘူးဆိုရင်ကျမတို့တတာထဲမှာယနေ့အသီးမသီးနိုင်ဘူးဖြစ်တယ်။အဲကျမတို့ကျမ်းစာတစ်ပိုက်ကိုကျမတို့ဖတ်ရအောင်။ဒီကျမ်းစာတစ်ပိုက်ကျမတို့ဖယားခင်ပြောတဲ့စကားဖြစ်တယ်။ယောဟန်ခန်းကြီး15ငယ်တစ်ကနေ9ဒီကျမ်းစာကျမတို့ဘောနိုင်ဂိမ်းဖြစ်ကြတဲ့နေရပြီးသားကျမ်းစာပဲ။ hallelujah ဟုတ်လား။ဟုတ်တယ်နော်ကျမတို့သူကပတ်ကျမတို့ဖတ်ရအောင်အားရပါကျမဖတ်ရအောင်တင်းနဲ့သုံးငါခမေးတော်ဒီလဲဥယင်စာကိုဖြစ်တော်မူ၏ငါ၌အသီးမသီးတော့အခက်ရှိသည်များတို့ကိုခုတ်ပြတ်တော်မူ၏အသီးသီးတော့အခက်ရှိသည်များတို့ကိုတာ၍သီးစေခြင်းကတောက်တင်ရှင်းလင်းတော်မူ၏တင်းတော်ဒီငါဟောပြောတော်စကားအဖြစ်ယခုပင်ရှင်းလင်းလက်ရှိကြ၏ငါ၌တည်ကြလောငါဒီလေသင်တို့၌တည်နေရမည်စပစ်ခတ်တီအပြင်၌မတည်လင်ကိုအလိုလျောက်အတီးမတီးနိုင်တကယ်တို့သင်တို့ဒီငါ၌မတည်လင်အတီးမတီးနိုင်ကြငါဒီစပစ်နွယ်ပင်ဖြစ်သင်တို့ဒီအခက်များဖြစ်ကြအကျဉ်တူဒီငါ၌တည်၍ငါဒီလေသူ၌တည်ဒီထူထူတူဒီများစွာတော့အတီးကိုသီးတဲ့ငါနဲ့ကွာလင်တင်တို့ဒီအပေအမှုကိုများမတက်နိုင်ကြဟာလေလုယာဒီညမှာဘာတွေ့ရလဲဆိုယေရှုကပြောတယ်ငါဒီမှန်သောစပစ်နွယ်ပင်ဖြစ်တယ်မှန်သောစပစ်နွယ်ပင်လို့ပြောတယ်ဆိုတော့တေချာပေါ့နော်ပြောမယ်ဆိုရင်မှန်တဲ့စပစ်နွယ်ပင်
ဖယားကပြီလို့စပစ်နွယ်ပင်နဲ့ခိုင်းတိုင်းထားတယ်စပစ်နွယ်ပင်ကအတိအမြိုင်တိလို့ဖြစ်တယ်ကျွန်တော်ပုံလေးတစ်ပုံပြပြီးပါအဲကျွန်တော်နော်ရှာထားတယ်စပစ်တီးပင်ရှုံပုံရှာထားတယ်တွေ့လားမသိဘူးဟောရင်ကောင်းတယ်နော်ဟာလေလုယာစပစ်ပင်ရဲ့သဘောတဘာဝကတူကဘယ်လိုမျိုးမှဇင်းကြံလို့ဇင်းကြံလာဟိုပါလေဟုတ်တယ်နော်ဇင်း ဆောင်းရဲအဲ့လိုမျိုးပေါ့နော်ပြောမစအမိတဟဲလိုတဲ့အပေမျိုးဖြစ်တယ်ကျမတို့ကိုလည်းဖခင်ခင်ကသူ့မှာမိမသူ့နဲ့ connection ရှိမှကျမတို့သက်တာအတီးတီးမှာဖြစ်တယ်ဟာလေလုယာဖခင်ကတခြားပင်လို့ဖခင်မနိုင်တော့ငပြောတီးပင်လို့အုံတီးပင်လို့မနိုင်တော့ဖခင်ခင်ကပြောတယ်ငါဒီမန်တော့စပစ်နွယ်ပင်ဖြစ်ခဏပုံလေးခဏပြပြပြောပြောချင်တဲ့သဘောကဘာလဲဆို စပစ်ပင်ကအနွယ်အမျိုးအစားဖြစ်တယ်အဲကြောင့်မို့သူ့အတီးတီးပွင့်အတွက်ဒီဇင်းကြံအပေါ်ကဒီမျိုးပေါ့နော်ဇင်းပါလေအမျိုးအာဆင်းနော်အဲလိုမျိုးအဲ့ဒါမပြောတတ်ဖြစ်နေရနော်သူကအဲ့လိုမျိုးလို့တယ်ကျမတို့အိမ်မှာလဲစိုက်တယ်ကျမဖခင်စိုက်တဲ့ခါအပင်စိုက်ပြီးအပင်ကနွယ်ပြီးသွားရဖွယ်အတွက်သူကအပေါ်မှာအများကြီးလှုပ်ထားပေးရတယ်အဲ့လိုမျိုးမိညာမိမှတီးတဲ့အတီးဖြစ်တယ်ဖခင်ကတခြားပင်က
ခဲ့တဲ့ရည်ရွယ်ချက်ကိုကဖယားကိုမိញမ်းစေချင်တာဖယားနဲ့ connect လုပ်စေချင်တာဒီဖယားနဲ့ connection ရှိမှသက်သာတယ်မှာအယဲများတဲ့အသီးတွေသီးမှဖြစ်တယ် hallelujah စပစ်သီးဆိုရင်ဣသရေလလူမျိုးတွေကိုဖယားကပြောတာဣသရေလလူမျိုးတွေကိုဖယားကပြောမယ်ဆိုရင်အသီးဆိုတာကအပင်တစ်ပေးရဲ့အောင်မြင်ခြင်းကိုပုံဆောင်တာဖြစ်တယ်ဟုတ်လားဖယားကကျွန်တော်တို့ကိုအောင်မြင်စေချင်တယ်ကျမအမြဲတမ်းဝန်ခံမှာကျွန်တော်တို့တာမန်မဟုတ်အလယ်လက်မဟုတ်အမြင့်ဆုံးတော့ဖယားသားတမီးဖြစ်တယ်ဟာလေလုယာဖယားကပြောတယ်မန်တော့စပစ်နွယ်ပင်ဖြစ်တယ်လေတေချာပြောထားတယ်နော်မန်တော့စပစ်နွယ်ပင်ဖြစ်တယ်ဒါဆိုမမှန်တဲ့အပြင်နေရှိနေလို့ဗောတကကကျမတို့မန်နဲ့စပစ်နွယ်ပင်မှာကျမတို့ကသွားပြီးမိញမ်းရမယ်စာရွက်လာပင်မှာသွားပြီးမိញမ်းနေတဲ့အခါအတီးမတီးပဲနဲ့အရွက်တွေပဲထွက်လာတကကကျမတို့ယုံကြည်သူရဲ့တတားတွေကစပစ်နွယ်ပင်မှာကျမတို့အခက်ဖြစ်ရမယ်စာကျမတို့အခက်သွားမလို့ပဲနဲ့အခြားသောနေရာမှာ connection ဖယားနဲ့ connection လုပ်ရမယ်စာလောကနဲ့သွားပြီး connection လုပ်တဲ့အခါတခြားဖယားနဲ့မဆိုင်တဲ့နေရာမှာသွား connection လုပ်တဲ့အခါအတိမတိပဲရွက်လာတွေပဲထွက်လာတာအတိမတိပဲ ਨੇ ဇာတိတရားပဲထွက်လာတာအတိမတိပဲ ਨੇ လောကဆန်တဲ့အရာပဲထွက်လာတာဖျားရဲ့ဝိညာဉ်အတိတွေတီးမဲ့စာဒေါဘဒေါရထွက်တဲ့အတိတွေမကောင်းတဲ့အတိတွေအဲ့ဒါတွေပဲထွက်လာတယ်တခါကကျမတို့ကိုယ်ပြန်ဆက်ဆက်ငါဘယ်သူနဲ့ connect လုပ်နေလဲကျမတို့တတချင်းမှာကျမတို့ connect လုပ်ရမှာကမှန်တော့စပင်းနွယ်ပင်ဖြစ်ဖို့လိုတယ်။ hallelujah ကျမတို့မှန်တဲ့စပင်းနွယ်ပင်မှာကျမတို့ connect မလုပ်ဘဲနဲ့မမှန်တဲ့အပြင်နေမှာသွား connect လုပ်နေတတ်တယ်။တခါကကျမတို့ connect လုပ်နေရငွေကြီးမှာသွား connect လုပ်နေတယ်။လောက boss တွေကိုသွားပြီး connect လုပ်နေတယ်။အပြောပါကိုသွား connect လုပ်နေတယ်။မိတ်ဆွေအဲ့ဒီအရာအလုံးကို disconnect လုပ်ဖို့လိုတယ်။အကြမို့ကျမအင်္ဂလိပ်စကားလုံးနှစ်ခုအရင်ကြိုက်တယ်။C က connection D က disconnection ပြောကြည့်အောင်ကျမတို့ connection ဖယားနဲ့တွားဖို့လိုတယ် hallelujah ကျမတို့ဖယားနဲ့ connection ရှိမှပဲကျမတို့တတတဲမှာယနေ့ဖယားစီကနေပြီးကျမတို့အသီးတွေကထွက်လာမှာဖြစ်တယ်ဖယားကလည်းအရင်ထူးဆန်းတယ်ဘာပြောလဲဆိုငါဒီမှန်တော့စပစ်နွယ်ပဲသင်တို့ဒီအခက်များဖြစ်ကြရင်ကျမတို့ကအခက်ဖြစ်တယ်ဖယားတကယ်လို့ပြောငါဒီမျိုးစီဖြစ်သင်ဟာအမြင့်ဖြစ်အဲ့လိုပြောတာလားမပြောထောင်းတော့ဟုတ်လားစဉ်းစားတော့စကလုံးကိုစဉ်းစားကျမစကလုံးစဉ်းစားရင်တဘောကြတယ်ဖခင်ဒီလိုမပြောငါမျိုးစိဖြစ်တယ်နင်တို့ကအမြင့်တွေဖြစ်တယ်လို့မပြောဘာဖြစ်လို့ဖခင်တကယ်အမြင့်ပဲမပြောပဲကျမတို့အခက်ဖြစ်တယ်လို့ပြောလဲအခက်ဆိုတာကအသီးသီးဖို့ရဲ့အတွက်နောက်ဆုံးအဆင့်ဖြစ်တယ်ဖခင်ကတင့်ကိုအခက်ဖြစ်ခိုင်းတာတင့်ကိုနောက်ဆုံးအသီးသီးဖို့ဖြစ်တယ်ဝိညာဉ်အသီးတွေသီးလာဖို့ရဲ့အတွက်ဖြစ်တယ်တင့်အဖြစ်အရာရာအလုံးသီးလာဖို့ဖြစ်တယ်တင်အဖေ home stay တွေပေါ်လာဖို့ဖြစ်တယ်တင်အဖေမိသားစုတွေပြောင်းလဲဖို့ဖြစ်တယ်တင်အဖေဝိညာဉ်စုကြီးစုတွေပေါ်လာဖို့ရန်အတွက်ဖြစ်တယ်အသေးဆုံးနောက်ဆုံးအစ်မြင်ရတဲ့အရာဖြစ်တယ်ဖခင်ကတင့်ကိုအဲ့ဒီဘဝကိုသွားစေချင်တာဖခင်ကျမတို့
aneng so mie ji the ma shi de aya a pein ao ma shi de ya mo a ti so ra ga yin ni jama lo now song a sin phit de a kaung song phit de di a ti ha jama lo a pein de pein ao mien chin go pong saung na phit de da cha phaya pyo jama lo a man do sabit nwe pe ma jama lo ti pho lo de hallelujah amen man ne sabit nwe pe ma jama lo a connect ma lo pe ne yin ni jama lo ဖျားနဲ့မဆိုင်တဲ့ရမှာကျွန်တော်တို့ connect တော့လုံးမိရင်ကျွန်တော်တို့တရားထဲမှာခဏပြောတော့အသေးမတိပဲအရွက်တွေပဲထွက်လိုက်မယ်စပင်းနွယ်ပေးဆိုတော့ကျွန်တော်တို့စိုက်ရဲ့ရည်ရွယ်ချက်ကအသီးစားချင်လို့ဖြစ်တယ်အရွက်တွေဒါကြည့်ချင်တော့ရွက်လာပန်းတွေပဲစိုက်တော့မှာပေါ့ဟုတ်လားအဲ့ဒါကျွန်တော်တို့ဖျားတခင်ကပြောထားတာကဘာဖြစ်လို့စပင်းနွယ်ပေးနဲ့ခိုင်းနိုင်ထားတယ်ဆိုကျွန်တော်တို့အသီးသီးစေချင်လားဖျားကငါဒီရွက်လာပန်းပြင်ဖြစ်တင်ကအပွင့်နေဖြစ်ဟုတ်လားတင်ကအရွက်တွေပြည့်ကြီးလို့မပြောထားဘူးဖခင်ကကျမတို့အတီးတီးတဲ့ဘဝကိုတွားစေချင်တယ်ဟာလေလုယာအာမင်ဒါကြောင့်ဒီမှာရှင်ညီကိုမောင်မအရင်ဆုံးကျမပြောဖခင်နဲ့တင်မိညာမဖခင်ကိုတင် connection လုပ်မှတင်ဖခင်စီကနေပြီးမှဖခင်စီကနေပြီးမှပြောမယ်ဆိုရင်အတီးတွေတီးလာမှာဖြစ်တယ်တင်ဖခင်နဲ့ connection မလုပ်ဘူးဆိုရင်တော့တင်တရာထဲမှာအတီးတီးလာမှာမဟုတ်ဘူးခဏတော့ချမ်းစာမှာပြောပြတာဖြစ်တယ်တင်ဖခင်နဲ့ connection မလုပ်ဘူးဆိုရင်တင်ကိုကိုတဘာမှလို့လို့မရဘူးဒါကြောင့်ကျမတို့ဘာလို့ရမလဲဒီနေ့မှကျမတင်ကိုသိစေချင်တယ်ဒီနေ့ကျမတို့ဘယ်သူနဲ့ connect လုပ်နေလဲကျမတို့ဘယ်သူနဲ့ connection ရှိတယ်လဲမိတ်ဆွေကျမတို့ connection အများကြီးလို့လို့မရဘူးဟုတ်တယ်နော်ကျမအိမ်မှာသုံးတဲ့ wifi ဖျားเจ้าမှာပြန်သုံးလို့ရလားမရဘူးနော်အိမ်မှာသုံးတဲ့ wifi ကိုကျမတို့ကဘာလို့ရလဲ disconnect လုပ်ပြီးမှဖျားเจ้าရဖျားเจ้าနေ connection ပြန်သုံးရတာဖြစ်တယ်ဟုတ်လားဖျားเจ้าရ wifi ကိုကျမတို့သုံးရတာဖြစ်တယ်တင်ကလောကကိုဖျက်မှတင်ဖျားနဲ့ connect လို့ရရတာဖြစ်တယ်။ hallelujah တင်ကတဆုံတစ်ခုကို disconnect လို့မှတဆုံတစ်ခုကိုတင် contact လို့ရတာဖြစ်တယ်။ဒါကျမတို့အများရန်ရွေးချယ်ဖို့လိုအပ်တယ်။ hallelujah ကျမတို့ဖျားနောက်လိုက်ပါလားလောကမှာနေပါလားကျမတို့ဖျားနောက်ကိုကျမတို့ဆက်ပြီးမှတွားပါလားဒီညမှာပဲနေခဲ့မလားဒါကျမတို့ရွေးချယ်ရတာဖြစ်တယ်။ကျမတို့ဘာလုပ်ဖို့လိုလဲကျမတို့ဖျားနဲ့အဲ့အမြဲ connection ရှိဖို့လိုအပ်တယ်။အကယ်လို့ခဏတော့စပစ်ပင်လိုပဲခဏတော့ခဏလိုက် connect လုပ်လိုက်ခဏနေပြန်ပြတ်သွားလိုက်ခဏလေး connect လာလုပ်လိုက်ခဏလေးပြန်ပြတ်သွားလိုက်ဆိုတော့သင်အသီးသီးမှမဟုတ်အပင်ချောက်သွားလိမ့်မယ်အကိုင်းချောက်သွားလိမ့်မယ်ဖယားကင်ကဒီတစ်ပတ်ဖျားချောင်းလာလိုက်တလားတော့ပျောက်သွားလိုက်ဒီတစ်ပတ်ရှေ့လူမပြောဟာလေလုယာတလားတော့ဖျားချောင်းပြန်မှန်လိုက်နလားတော့ပြန်ပျောက်သွားလိုက်ဘယ်ရလို့ပြောရအဲ့ဒါနင့်ကိုပြောနေတာမဟုတ်ဘူးနားလည်လားမသိဘူးเนาะကျမတို့ဖယားနဲ့ connect လုပ်တယ်ဆိုတာအချိန်တိုင်း connect လုပ်ရမှာခံစားချက်ကောင်းမှဖယားကြောင့်လာပြီးခံစားချက်မကောင်းရင်မလာတော့အဲ့လိုမဟုတ်ဘူးတချို့ကကြောက်ရလဲခံစားချက်မကောင်းရင်ဖယားကြောင့်ရောက်လာခံစားချက်ကောင်းတော့ရင်ဘယ်ဆိုင်မှာလဲမသိရောက်ရောက်နေတာဟုတ်လားကျမတို့ကအဲ့လိုမျိုးဖြစ်နေတတ်တယ်အတီးသိတဲ့စနစ်တွားချင်တယ်ဆိုတင် always connection ရှိရမယ်ဖယားနဲ့တရားမြဲတဲ့ connection မိနေဖို့လိုအပ်တယ် hallelujah တင်ဖယားနဲ့ connection မိမှဒီလို wow look at it အတီးတွေများကြိုင်းအမြိုင် hallelujah အမြိုင်တဲ့တာမှတီးမှာဖြစ်တယ်တီးတီးတဲ့ဆိုတာကလေယနေ့ဖယားရခင်ကတခြားဥပမာမတုံးပဲဒီစပစ်ပင်ကိုတုံးထားတာစပစ်နွယ်ကိုတော့ဖယားကဒီစပစ်နွယ်ပင်ဟာအများကြီးအသီးသီးလို့ဖြစ်တယ်။ဖယားအတင်းကိုတခုပဲတီးစေချင်တာမဟုတ်ဝိညာဉ်အသီးတော်ကိုမျိုးရှိတယ်အဲ့ဒီကိုမျိုးစလုံးကိုအတင်းကိုတီးစေချင်တယ်။ဟာလေလုယာပင်ဖယားကအတင်းကိုအသီးသီးတဲ့ခါမှလည်းတမျိုးပဲမဟုတ်အများကြီးကိုယနေ့ပေါ်ကျွေဝရတဲ့သူဖြစ်စေချင်တာဖြစ်တယ်။Hallelujah. Amen. ဒါကြောင့်ကျမတို့ဘာလို့ရမလဲ။ဖခင်နဲ့အမြဲတမ်း connection ရှိနေဖို့လိုအပ်တယ်။ Amen. ဒီနေ့ဖခင်နဲ့အမြဲတမ်း connection ရှိမှတင်ဟာအများကြီးအသီးသီးမှဖြစ်တယ်။ Hallelujah. Amen. အဲကျမတန်းစာထဲမှာပုဂ္ဂိုလ်တယောက်အကြောင်းကိုကျမပြောပြချင်တယ်။ဒီဖြစ်ပြအားလုံးတချို့တွေသိပြီးသားဖြစ်တယ်။ဒါပေမဲ့ကျမနည်းနည်းလေးပြန်ပြီးမှပြောပြသွားချင်တာဖြစ်တယ်။ကျမတို့ကြည့်ရအောင်။ကျမတို့ကပ္ပဦးချက်ခန်းကြီးဆက်နှစ်ကိုကြည့်ရအောင်။ Hallelujah. Shakalabase.Hallelujah. Thank you, Jesus. ကဘာဦးချန်ခန်းကြီးစနစ်အငယ်လေးကိုကြည့်အောင်။တွေ့ပြီဆိုကျွန်တော်တို့ကဖတ်ကြည့်အောင်။ Okay, ဒီမှာပါတွေ့ရလဲဆိုရင်ဖယားကင်ကအ
Abraham call. Payakia Abraham call a kama. Abranga, payak call a nago. Connection yare nago. Life was on your chat. Am I a two sanaga? But do what light is doing? Lord Dagale, light it. Tomorrow at the Tatemale, Palo Yamlesui. Connection she and nago, you want light up all water. Payakia, pay piazama payakia lo lonely. Payakina Benia Mapaya Mupunile, Namela cana Bema Shinile, Payakina Benia Mapayakina Payaya, nor size of one nari, Piamupunile, Timorero, Tibo Lure, Timor tradition at Hematom Ninibo Mobu, the Turia, Mioyo, Mioyo, and Piquino, Lumioye Mabenitine, Hanga Chimlong and Gachin Chesh Bedrome, Naga Chimlong at Chinchesh Bedrome. จมอบอกแจ่เนี่ยพยาชินเจ๊กะชินเจ๊อะไรเนี่ยไม่ทราบพยาเนี่ยตูลุกลุกชินเนี่ยญาติมาตูลุกดาเจ๊เนี่ยตูลุกเนี่ยญาติมาตั๋วไปคอนเนคลุกบ่ลุกอ่ะเจ๊จมอมีมาปีมาเลย อ่ะพอกะไปเนาะตะบี้ตะบี้ตะบี้โหไถ่ๆยောက်ดွားล่ะจมารุก็พยาธิคินก็ล่ะเอ้อเหล่าမျိုးพยาลุกๆเนี่ยมาชื่อพี่ซะจมารุไลฟ์พ่อยันด้วยสันน่ะชื่อพี่ล่ะอเปมอตะเมซวนไลฟ์ตะโพสันน่ะชื่อพี่ล่ะตะชั่วเปียวเมเสียมาเยจนเราอ่ะไลฟ์ตะอย่างจนเราพูอีขึ้นเลยพี่จนเราไลฟ์ตะอย่างลงจีจีเนี่ยตะกิสิไม่ปีบุจนจมารไลฟ์ตะอย่างจมาญัสิใต้ไม่กลางว่าอ่อเตะอ่ะมาตะกิสิไม่ปีบุ เนาะบูจมารพยาลุกเตะเนี่ยมาไล่พี่มาตั้วพี่มาคอนเนคลุกบ่ลุอ่ะจ้ะดีอมสิมาพยาลุกๆเนี่ยตีเด้เจ้ารอจ้ะตะคาวมาโพกไปมือมะลาอะหล่อมะลุอยากบูตะคาเด้เด้เปียวล่ะฮาเลลูยาอาเมนพยาลุกเนี่ยตีงาตั้วเมญาตะคาวซุแล้วงาตั้วเมเยผ่านแล้วงาตั้วเมฮาเลลูยาอาเมนงาพยาเนี่ยปะตะไลงาญาเปียเปียเน่เปียเปียโมเล่ป่าวเว่เปียเปีย งาตั้วเมลอซอมเป็ดจะจ้ามาฮาเลลูยาจมารัวโหผิดเตดีผิดเตโหผิดเตอับราฮัมจิอัตตะ95เนี่ยดีแท้มาละท่อง95ရှင်လက်ဆောင်လေးပါလေးပေးချင်လို့မရှိမှန်သိလို့လေရှိလားတရားမှာမရှိဟိုကြည့်ဒီကြည့်အားလုံးလူငယ်တွေပဲဟုတ်လား Abraham ဆင်းရဲခုနှစ်ဆင်းငါးနဲ့ဖျားခေါ်တာဖျားခေါ်တဲ့နောက်ကိုသူ့ရဲ့တတ်တောင်တတ်တာမျိုးကနေထွက်ပြီးဖျားနောက်ကိုလိုက်တာကျမတို့တိုင်းရွယ်ဆိုရင်အိမ်ထဲကနေအိမ်ပြောင်းတိတ်မထွက်ချင်တော့မလုံးနဲ့ဆုံးဖြတ်ချက်ချထားရအောင်ဟာလေလုယာကနက်ရှင်ရှိရဖျားရှိတယ်နေရဖျားလုံးလုံးနေရငါဘယ်မှမဆုံးငါလိုက်ရွှေ့မယ်ငါလိုက်ပြီးကနက်လုံးမယ်ငါလိုက်ပြီးမှဖျားနဲ့ကနက်ချိန်မယ်အဖို့ကဘေ
ပြောပြ ချင်း တယ် အဲ့မှာ တူတူချာချာ လောတာက လိုက် လိုက်တာ လောတာ လိုက် လိုက်တော့ ဘာ ဖြစ်လာလဲ လောတာ ကောင်းကြီး ရလာတယ် စဉ်းစားကြည့် ကျမ်းစာမှာ နော် ဆရာမဆရာ ပြောသူ တခန်းလေး ပဲ ချားတာ အများကြီးမ ချား one chapter ပဲ ချားတာ ကျမ်းစာ တူတူက ဖတ် ရအောင် ကပောက်ကျ ခန်းကြီး 73 အငယ် 1 က နေ 9 ကျွန်တော် ကြည့် ရအောင် hallelujah ရသေးလား Wow, hallelujah. Thing ha phaya ya sang ngat de phit de. Hallelujah. Phaya tin ko kaung chi ma pe ba long wa ma nei bu. Hallelujah. Amen. Chuma du ka phat chi aw ka paw cha khan chi sat taw ngai tik ka ni khon chuma phat chi aw. Abraham the mean mountain do di le. Lota ne to kwa mimi ro nai shi de mya ro au sa ko yu ywe. E kru pi ne. Kanan pi taw mai no yau cha yi. Tho ka Abraham ni to nwa sa di do ko la ka. ช่วยงวยโกละกออลุนยะตะอีตะพันตองมาขี้ดวายเวเบเตตละเนอตรินอาเอมิวสัจจาเนอัตถกะเต้โกสอกยิปลินโกตีแค่บูรออะยินโทอะยะไนทาวระพยายีนามะโกปัฒนาปิยลอตะดีแลโตนวามะเนเต้อะมะชิติเพลุนอูโตดีอตุเนชิงกาโทเมมะสั่น ဩစာများလွန့်၍တူတို့ဒီတည့်ရတဲ့မနေနိုင်ကြအာဘရာဟိနွားចောင်းတာလောတာဤနွားចောင်းတာတို့ဒီလေခိုက်ရန်ဖြစ်ပြကြဤထိုအခါခါနန်အမျိုးသားထိုပိနိုင်နေကြသည်โอเคဟုတ်ပြီဒီနေရာမှာကျွန်မအဓိကပြောချင်တာလောတာ
ကဘာလို့ဆိုအစတော့ငါအာဗြဟံဖျားခေါ်တဲ့အခါမှာအာဗြဟံကဖျားခေါ်ချင်းရှိတယ်ဖျားဗိတ်တိုက်ထားတယ်လို့ဖြစ်တယ်ဆိုတော့ तू တိတဲ့အခါမှာ तू လိုက်တာလိုက်တော့ငါဘာမှမရှိဘူးခဏကြောတဲ့စာဖတ်တော့ရအောင်ဘာမှမပေါအောင်ဘာမှမရှိဘူးဟုတ်တယ်နော်ဒါပေမဲ့လိုက်နေ chapter တစ်ခုကျော်သွားတယ်ကာလတစ်ခုရောက်လာတဲ့အခါမှာဖျားတခင်ကအာဗြဟံပဲကောင်းချီးပေးတာမဟုတ်အာဗြဟံနောက်ကိုလိုက်တဲ့လောတာကိုပါဖျားကောင်းချီးပေးလာတာ hallelujah ကျမယုံကြည်တယ်ကျမတို့ကောင်းဆောင်နေဖျားဗိတ်သိက်ကောင်းချီးပေးကျမတို့အသက်တာမှာလည်းဖျားကောင်းချီးပေးလာမယ် hallelujah ဆရာမရေနုသူကပါပြောလဲဆိုရင်တော့ကောင်းချီးရပြီဆိုရင် I'm next hallelujah ကောင်းချီးရတယ်ဖျားဗိတ်သိက်သုံးပြုတယ်လို့ပြောလာပြီဆိုတချို့တွေကပုတ်ခတ်မယ်ဟွာဖြစ်တယ်ညာဖြစ်တယ်လိုက်အပြစ်လိုက်ရှာဆရာမရေနုပြော I'm next hallelujah ကျမတို့လည်းခံယူရမယ်ဖယားကငါဖယားလူတွေကောင်းချီးပေးငါ့ကိုလည်းဖယားကမတားခင်ကောင်းချီးပေးတော့မယ် I'm next person ပြောချင် I'm next person hallelujah ကောင်းချီးရတော့မယ်လို့ယုံကြည်ဖို့လိုတယ်လောတာကစပြီးအာဗြဟံနောက်လိုက်တဲ့အချိန်မှာသူ့အတ္တထဲမှာစလိုက်ခါစဘာမှမရှိဘူးကျမတို့အားလုံးလည်းဖယားမျက်မှောက်တော်ထဲမှာစလိုက်ခါစဘာမှမရှိဘူးအားလုံးကိုယ့်အကြောင်းကိုတည်တာပြီးတာပဲအတိတ်ကအကြောင်းမပြောတော့ဘူး hallelujah အာမင်အစားကျမတို့ဘာမှမရှိဘူးဟုတ်တယ်နော်ရုပ်တွေကလည်းမလန်းယူပါအချူချာသေးတယ်အိတ်ကကလည်းပြားသေးတယ်ဟုတ်လားကျမတို့အလောက်ကလည်းတိတ်မလန်းဟုတ်လားနော်ကျမတို့မှာကြောက်ရွံ့မှုအပြည့်နဲ့လာကြတာအခုတော့ရုပ်တွေကပြောင်းလဲလာပြီဘေးအလူကြီးပဲနင့်စားတာတွေငါအားကျနေတယ်ပြောကြရနင့်ရဲ့ဂူချီတွေငါအားကျနေတယ်Hallelujah. ဖယားနောက်တစ်ဆင့်ပို့လာပြီ Hallelujah. အရင်ကဒီရုပ်တွေမဟုတ်အခုကမီလီယံရုပ်တွေပေါက်လာပြီ Hallelujah. ကျွန်မပြောပြမယ်မလေးရှားမှာရှိလို့ Jesus တို့ချီးမွမ်းတေရင်းကရတာတွေကိုလေ1500လောက်လဲလိုက်မြန်မာပြီးမှဆိုတော့တေကမီလီယံဖြစ်နေပြီဟုတ်တယ်လေတချို့ကျွန်မရည်ပြနေမဟုတ်တယ်လို့ ਨੇကျမပြန်ပြန်နေကြတိတာဗောဟုတ်တယ်မြန်မာငွေချက်ကရမ်းမြင့်နေဆိုတော့ဟုတ်လား ringgit လေ1500လောက်လဲလိုက်10သိန်းလေ10သိန်းဆိုတော့1 million အာတင်တေးဖြစ်နေပြီပြောကြအောင်ငါ boss နော်ပြောကြအောင်ငါ billionaire နဲ့စစ်မဟုတ်ငါ trillionaire တိငါတွားမှာ hallelujah amen ဖယားကငါဇောတာကိုကောင်းချီးပေးလာအစကတော့0ပဲဘာမှမရှိဘူးဒါပေမဲ့ तू ကတွိုင်းတွိုင်းနဲ့ဘာဖြစ်လို့ဆိုဖယားကောင်းချီးပေးလာတယ်။ तू ဖယားတခင်ကတိုးတွေ၊နွားတွေနော်အများကြီးဖယားတခင်ကောင်းချီးပေးလာတယ်။ကျမတို့သက်တာအထဲမှာလည်းဖယားတခင်ကောင်းချီးပေးလာတယ်။အရင်ကမမြင်ဘူးတဲ့ iPhone တွေတုံးလာတယ်။အရင်က iPhone ဆိုတော့ကိုယ်နဲ့မဆိုင်တယ်လို့လို့ပဲ။အခုကကွာတုံးလာကြလို့ညီးတော်ငွေလာပြီ။ဟိုတနေ့ကအမိုးကပြောတယ်ငါ iPhone ဆိုတာညီးငွေလာပြီ။တခြားတွေပြောင်းတုံးတော့မှာ။ကျမတို့အားတော်ကြHallelujah. အဲ့လိုဖြစ်လာတာကျမတို့က Hallelujah. Amen. အကောင်းစားတွေအများနဲ့စားတော့ညင်းငွေလာဒီချက်မြင့်နေတာဘယ်ဘယ်ဆိုင်ရှိသေးလဲ။နည်းနည်းကြီးကျယ်လာတာ။ဟုတ်လား။ဟုတ်တယ်။ဟုတ်လား။စပင်ဆိုင်တော့အရင်ကကလားဆိုင်ပဲသွားတာ။ပါစမလမ်းမှာပဲကျမတို့အင်ဂျီလိုက်ရှာတာ။အခုတော့ဆိုင်ဝင်ဇာရာတို့ Gucci တို့ပဲဝင်တော့တာ LV တွေပဲဝင်တော့တာ။နည်းနည်းကြီးကျယ်လာတယ်ဟုတ်လားမေးဆိုင်ဆိုကိုနဲ့မဆိုင်တလို့ပဲလောတာလည်းတဖြည်းဖြည်းနဲ့တော့ကောင်းကြီးတွေများလာတော့နည်းနည်းကြီးကျယ်လာတယ်ဒီမှာစပြီးနည်းနည်းကြီးကျယ်လာတယ်မှာပြဿနာတစ်ခုရှိလာအဲ့ဒါဘာလဲဆိုရင်ကောင်းကြီးရတာများလာတဲ့အခါမှာသူ့ကိုယ်သူထင်မိတယ်ငါကြိုးစားလို့ငါကောင်းကြီးရတာပါငါလုံနိုင်လို့ငါကောင်းကြီးရတာပါငါအဖိုးခတ်ပေးလို့ငါကောင်းကြီးရတာပါတကကကြိုက်ကျွန်တော်မရှိမာနာတွေရှိလာတယ်အထဲမှာကျမတို့မတိမတာနဲ့ကျမတို့မာနတွေထားမိလာတဲ့ဒီချိန်မှာအရန်အရေးကြီးတဲ့ဇုံဖြစ်တယ်ဒီချိန်ကကျမတို့အရန်အရေးကြီးတဲ့အချိန်ကာလဖြစ်တယ်ဒီလိုကျမတို့ကောင်းကြီးရလာတဲ့အခါမှာကျမတို့တတိထားရမယ့်အရာကဒီနေ့ကျမတို့မာနမကြီးမိဖို့လိုတယ် hallelujah grace night မှာဆရာမဆရာပြောရဲဟာအရန်ကျမအရန်ခွန်အရာအဲ့ဒါပါမာနဆိုရတဲ့ကိုယ့်ရဲ့အား nature ကိုကိုမတိချင်းဖြစ်တယ်တဲ့ဟန်ကျမအပေးချင်တယ်တခါကကိုယ့်အားနဲ့ချက်ကိုကိုမတိတာကမရှိမာနာ
ကျမ အားပေးပြစေ တင့် ဘဝ ကို စုပ်ပြတ် တက် သွား စေမ အရာ က ဘာ မဟုတ် တဲ့ မာန ကြောင့် ဖြစ် တယ် ဖယား တခင် က လေ ယင်း နေ့ ကျမ်းစာ ထဲ မှာ နနက် တာ မိုး တောက် ချင် စာရန် ကို ဖန်ဆင်း တော့ အရန် ကောင်း ကောင်း ဖန်ဆင်း ခဲ့ တာ ဒါပေမဲ့ तू က ငါ လေ ပေ ဖယား ကဲ တို့ နေ မယ် လို့ तू တွေး လိုက် တဲ့ အရာ လက်တီ နဲ့ လည်း တွား မ ထိုး ဘူး နော် မုတ် လည်း မ ခိုး စား ဘူး နော် ဘာ မှ မလို့ စိတ် ထဲ မှာ ပဲ तू က အောင်း မိတ် လိုက် တာ မာနက စိတ်ထဲကနေအောင်းမေးလိုက်တဲ့အရာတစ်ခုက သူ့ကို ဖယားသခင်က ကြာရှုံးဖွဲ့နဲ့ ဆွဲချလိုက်တဲ့အရာဖြစ်သွားတယ်။ အဲ့ကျွန်တော်တို့တတိထားရမယ့်အရာကဒီကာလဖြစ်တယ်။ Hallelujah. ဝိညာဉ်ရေးရမှာဒီကာလကျွန်တော်တို့ဖယားနဲ့အစလို့ connection ရမိနေတယ်ဖယားနဲ့တွားတယ်ကောင်းကြီးတွေရလာတယ်ကောင်းကြီးရလာတာများတဲ့အခါမှာတခါဖယားကိုမေ့သွားတယ်ငါသိမလို့တော့ပါဘူးငါညဖယားကြောက်လာတွားစရာမလို့ငါကောင်းကြီးရှိနေပြီငါအလုပ်ကောင်းကောင်းရနေပြီတတိနဲ့ငါနဲ့ okay တတိကငါဘလောက်ယုံနေစကားတွေတောင်ဝယ်ပေးသေးတယ်ဟုတ်လားငါ့ကိုစဘာမစပြီးပြီးစုံထားပေးတာအဲ့ချိန်မှာကျွန်တော်တို့တတိထားရမယ့်အချိန်ဖြစ်တယ်အဲ့မာနမဝင်မိဖို့ကိုယူဆိုင်ဖို့လိုတယ် Hallelujah. Amen. Mana sura ka ba le so chuma lo ko ye a che ko ko ma ti chin phit de. Chan sa na pai ko chuma phat chin de. A ma mana ne patat bi chuma chan sa na pai phat chin. Taw chan chan a khan ji 29 a nge 23 ko ji yaw. Mimi mana di mimi ko nain cha lai mi. Sai nain cha ro du ro mu ga goun a ti ko ya lai mi. Twei bi la ma ti u no chuma lo chan sa. Di ma ba twei le. Mimi mana di mimi ko nain cha lai mi. စိတ်နှိမ်ချတော့သူကဂုံအတေကိုရလိုက်ပြီမိမိမာနာကမိမိကိုနှိမ်ချလိုက်မယ်ကျမတို့မာနာသွားပြီးကြီးမိကျမတို့ဖယားကဆွဲချမှာပြောကြအောင်ဆွဲချတဲ့ဖယားကအတေမာနာကြီးဆိုဖယားဆွဲချနဲ့နာတယ်နော်ဂူယူဆိုင်ရမယ်မာနာမကြီးမိဖို့လိုတယ်ဖယားကငါနောက်တစ်ခုပြောထားသေးတယ်ကျမအဲ့ကျမ်းစာရန်တဘောကြတယ်ဖတ်ကြည့်အောင်တောက်တန်ခန်းကြီး 16အငယ်9ကိုကြည့်အောင်မာနကြီးတော့သူအပေါင်းတို့ကိုထာဝရဘုရားဆက်ဆုပ်ယွန်ရှာတော်မူ၏သူတို့ဒီအသင်းဖွဲ့တော်လဲအပြစ်ဒဏ်နဲ့မလွတ်ရဒီမှာရေးထားတယ်မာနကြီးတော့သူအပေါင်းတို့ဒီထာဝရဘုရားဆက်ဆုပ်ယွန်ရှာတဲ့သူဖြစ်တယ်တေမာနကြီးပြီဆိုဘုရားခင်ကယနေ့အသင်းကိုနော်ဖျားเจ้าမလားလို့ဘုရားခင်ကတိတော့မမြင်ကတ်တာမကြိုက်တာအဲ့လိုမပြောမာနကြီးရဲ့လို့ဘုရားခင်ဆက်ဆုပ်ယွန်ရှာတယ်တဲ
ဒီညမှာလဲလောတာကဘာဖြစ်လာလဲဆိုသူဝိတ္တရာချင်းမှာဖះကောင်းကြီးပေးလာတဲ့အခါမှာ तू ကဖះအောင်မေ့သွားတယ်ကျမတို့လေဖះနဲ့သွားလာရင်းနဲ့ဖះကောင်းကြီးရလာတဲ့အခါမှာဖះကောင်းကြီးရလို့ဒီဘဝရောက်လာတာဖះကောင်းကြီးပေးလို့ဒီအချိန်နဲ့ရောက်လာတဲ့အခါမှာကျမတို့ဖះမမေ့ဖို့လိုအပ်တယ်ဟာလေလုယာကျမတို့မာနတားကြီးဖះဆွဲချလိုက်မယ်ဖះကငါအစကနနတမိုးတော့ကျေကိုဖះသူနဲ့အတူထားတာသူ့ကိုချီးမွမ်းဖို့ကိုးကွယ်ဖို့သူနဲ့တသားရဲထားတာဒါပေမဲ့မာနကြီးတဲ့အရာလေးဝင်တာဖះကဟိုအောက်ဆုံးကိုပို့ပေးလိုက်တာကြည်ကျမတို့တက်တာအဲမှာတတိထားဖို့လိုအပ်တယ်ဟာလေလုယာအာမင်အဲကျမတို့တက်တာအဲမှာဖာလို့ဖို့လိုအပ်လေများများနှိမ်ချဖို့လိုအပ်တယ်ဟာလေလုယာပြောကြငါပို့နှိမ်ချဖို့လိုတယ်နှိမ်ချခြင်းဆိုတာဖာလေနှိမ်ချခြင်းဆိုတာကျမတို့ရဲ့တက်တာအဲမှာနှိမ်ချခြင်းဆိုတာကလေးတယောက်လိုဖြစ်ရမယ်ကလေးတယောက်ကနှိမ်ချလာရယ်ဆိုတာဖာလေဆိုကလေးတယောက်ကစိတ်နာတယ်ဆိုတာလည်းမရှိဘူးစိတ်ဆိုးတယ်ဆိုလည်းမရှိဘူးစိတ်ကောင်းလည်းခဏပဲ तू အပြစ်တွေကိုဝတ်ထားတယ်သူမဟုတ်ကလေးတယောက်ကဒီနေ့ तू ဆီကမဟုတ်လို့စားလဲ तू မေ့သွားတယ်နောက်နေ့ဆိုလည်းပြန်ပြီးကကျွေးနေကျွေးတာပဲ तू စိတ်ထဲမှာဝတ်ထားလားအပြစ်ကို तू မဝတ်ထားတတ်ဘူးကျွန်တော်နှိမ်ချခြင်းဆိုဖျားရှိပါကျွန်တော်ဘာမှမဟုတ်ပါဘူးဖျားရှိပါကလေးတယောက်လို့နှိမ်ချဖို့လိုအပ်တယ် hallelujah amen ဒီနေ့ကျမတို့ကဖျားတကယ်ပြောရင်နှိမ်ချလို့ဖျားချီးမြှောက်မယ်Hallelujah. ကျမတို့မာနကြီးနဲ့ဆိုဖခင်ဆွဲချတတ်တာဖြစ်တယ်။မိတ်ဆွေယနေ့မာနကြီးအန်ဒီအရေးများတယ်။ကျမ်းစာထဲမှာလောတာကသူကောင်းကြီးတွေရလာတဲ့အခါမှာသူ့ထဲမှာငါကြိုးစားလို့ငါရတာပါဟုတ်လား။ငါကျွနေနဲ့ငါနဲ့အလုတ်ကောင်းကောင်းလုပ်လို့ငါတို့ကျွဲဝလာပါမာနကြီးလာတဲ့အခါမှာအမှစပြီးမှရန်ဖြစ်ကြ။တော့ပြောမယ်ဆိုရင်အားလုံးလက်တီးပြီးသားဖြစ်တယ်။အာဗြဟံကျွနေလောတာကျွကအကြီးရန်ဖြစ်တယ်။ရန်ဖြစ်တဲ့အခါမှာတကယ်တော့လောတာကအဲ့လိုပြောရမှာလေ။လောတာကဒီလိုပြောရပါအမှန်တော့ကျွန်တော်ကောင်းကြီးရတာเนาะဦးလေးအာဗြဟံကြောင့်ရတာပါဒါကြောင့်မလို့ဒီလိုရန်ဖြစ်တာတော့เนาะစိတ်ထဲမှာထားပါနဲ့ဦးလေးကျွန်တော်တောင်းပန်ပါတယ်ကျွန်တော်ရဲ့လူတွေကိုကျွန်တော်ဆုံးမလိုက်ပါမယ်အဲ့လိုနှိမ်ချရမှာဒါပေမဲ့ तू အဲ့လိုနှိမ်ချလားမနှိမ်ချဘူးခ
တ်တီတီပဲတူလေးအာဗြဟံရှိမှာတိတ်မချီတဲ့ပုံစံနဲ့သွားပြီးမှတွေ့တာအခါမှာဦးလေးကရင့်ကျက်တယ်အာဗြဟံကငါတို့သူများတွေရှိရဲ့ငါတို့အချင်းချင်းရန်ဖြစ်နေတာဖះဘုံတော့မထင်ရှားဘူးတဲ့အာဗြဟံကရက်ရောပြတယ်နင်ကြိုက်တဲ့မြို့ကိုယူလိုက်အရှိနင်အရှိသွားရင်ငါနောက်သွားပြီးမယ်နင်တောင်သွားရင်ငါမြောက်သွားပြီးမယ်ရင့်ကျက်တာဖြစ်တယ်ရက်ရောတာဖြစ်တယ်မင်းကြိုက်တာအရင်ယူအရင်ဦးစားပေးတာဖြစ်တယ်နင်ချလေလို့အမြဲတမ်းဦးစားပေးတယ်နင်လောက်ပါအခွင့်ပေးတယ်အဲ့ခါမှာမဘာလို့လဲလောတာကသူမျက်စိနဲ့ကြည့်လိုက်ပြီးမှတော်လုံးရဲ့ဂေါမောရာကိုသူမြင်တဲ့အခါမှာအဲ့တော်လုံးရဲ့ဂေါမောရာကိုသူကမြင်တဲ့အတွက်ကြောင့်သူလိုချင်တယ်ဒီနေရာမှာကျမဘာကိုပြောပြချင်လဲလောတာတတာထဲမှာဝိညာဉ်ရေးရာကိုသူဦးစားပေးတာမဟုတ်အမြင်ကိုဦးစားပေးတာကျမတတာထဲမှာလဲဒါဂယုဆိုင်ရမယ့်ရာဖြစ်တယ်လောတာကအမြင်ကိုဦးစားပေးတာကဘာကိုပုံဆောင်လဲမြင်ရဲ့ကောင်းကြီးကိုသူကလိုချင်တာဝိညာဉ်ရဲ့ကောင်းကြီးသူမဆာငတ်ဘူးအာဗြဟံကတော့ဗာလေမြေရဲ့ကောင်းကြီးတဲ့ဝိညာဉ်ရဲ့ကောင်းကြီးပို့ဆောင်ရတယ်။ဖယားနဲ့ connection မိတဲ့နေရာပဲငါ move on လုပ်မယ်။ငါရွှေ့မယ်။ငါလိုက်ပြီးပြောင်းမယ်လို့ဆန္ဒရှိတာ။လောတာကတော့ तू ကဝိညာဉ်ရဲ့ကောင်းကြီးကို तू ကအာယုံစိုက်တာမဟုတ်မြေရဲ့ကောင်းကြီးကို तू က focus ထားတာ။တော်တဲ့ကောမောရကပို့ပြီးကောင်းတယ်။ဒါကြောင့်ငါဒီနေရာပဲယူမယ်။ကောင်းကြီးရလာတဲ့ခါမှာကျမတို့ကပစံပို့ရတဲ့လုပ်ပဲငါပို့လုပ်မယ်။ဖျားကြောင့်နဲ့ဝေးလဲဝေးပါစေငါဆေဘုတ်ဘုတ်ပို့လိုက်မယ်လေဟိုးဖျားနဲ့ဝေးနေရသွားနေကြဖျားနဲ့နီးရနေရနေဖျားကြောင့်နဲ့နီးနေရနေ connection ရှိရနေရနေရပါတယ် connection ခဏလဲ connection လို့လို့ရပါတယ်ပတ်ဆက်ရင်သွားရှာလာဦးမယ်ဖျားနဲ့နီးဖို့ကမရွေးဘူးဖျားနဲ့ဝေးဖို့ပဲယူကြတာကျမအားပေးပါစေကျမတို့တက်တာအဲထဲမှာမြင်းကြီးကောင်းကြီးပဲမရှာပါနဲ့ဖျားရဲ့ဝိညာဉ်ရကောင်းကြီးကိုရှာရမယ်ฮาเลลูยาวิญญาณยากองจีชาเลยสวยพระญาติเนี่ยจันทร์อ้าลงพระไปล่ะมั้ยฮาเลลูยาจม้าจ้างสาจ้องละตะตองอะไรโหลเว้ยจม้าเชริสมาอคีเตกะโหลลงดาจม้าปะสันอายะบาจม้าตะเทยะပြောเลยนี่โหนอกนะนิดลงไปตัวยังกงมาโกโปรเจคซะมั้ยโกมินิทาวมั้ยไอ้ลောက်ที่จม้าโหตัวอ่ะทรัสต์ဖြစ်တယ်จม้าလည်းလုံးยังโจ้ซะเลยจม้าโคราเนี่ยไบรท์ဖြစ်တယ်ဒါပေမဲ့จม้าပြောတယ်ငါ3ล่ะငါจ้างสาจ้องตะแมไอ้ไอ้ตัวငါဒီရရငါထားခဲ့ငါဖယား connection မိတဲ့နေအောင်ငါရွေးချယ်ငါချမ်းသာကြောင်းတတ်တယ်ငါဖယားနဲ့ဆိုင်တဲ့ရာငါတင်ယူမယ်ဖယားငါဦးစားပေးမယ်တည့်ရမြေကြီးကောင်းကြီးကို live connect လုပ်နေတာလားဖယားရဲ့ဝိညာဉ်ကြီးရာကို live connect လုပ်နေတာလားကိုကိုပြန် sensitive ကျမဖယားနဲ့ဆိုင်တဲ့ရာမှာကျမ connection live လုပ်တယ်တကယ်လို့မျိုးကျမအများကြီးသိတာမရှိဘူးကျမတို့ခေါင်းဆောင်တွေပြောရင်ကျမ live connect လုပ်တယ်ခေါင်းဆောင်တွေဆူတောင်းမယ်ဆို live connect လုပ်တယ်ကောင်းဆောင်တွေကသွားမယ်နော်အင်ဝီသွားရအောင်လိုက်လုပ်တယ်အေးပြီကျမတို့အတင်းတော့မှာစမ်းစာကြောင်းဖွင့်မယ်ဘာလုပ်မယ်တင်းနန်းနေလုပ်မယ်လိုက်ပြီး connect လုပ်တယ်အဲ့ဒီနေရာမှာကျမ move for လို့ရေးလို့ရနေစပယ်ရီခင်ကကျမတို့တုံးနေသူဖြစ်လာတာဖြစ်တယ် hallelujah အာမင်အဲ့ကျမပြောပြချင်တယ်ဖခင်ရဲ့ဝိညာဉ်ကြီးရောက် connect လုပ်ပါမြေကြီးရောက်ပဲသွားပြီးပါမကြည့်ပါနဲ့လောတာကကောင်းကြီးလေးရလာတဲ့အခါမှာ तू ကမြေကြီးကောင်းကြီးပဲတောတုံးနဲ့ဂေါမောရာမြို့ကအေဒင်ဥယျာဉ်လိုအရန်သာရတယ်တဲ့ချမ်းစာမှာရေးထားတယ်။ဖခင်မဖြတ်စီခင်တော့အေဒင်ဥယျာဉ်ကဲ့သို့အရန်လာပါတယ်မြို့ဖြစ်တယ်။ကျွန်တော်လူဆိုအဲ့မျိုးနေရာမှာနေချင်တာလေ။ဟုတ်တယ်မလား။ယောမဘဒူနေချင်လဲ။ဟုတ်လားဘုရားမနေချင်ဘူးဟုတ်တယ်မလား။အကြောင်းမလေးရှားလာကြတယ်လေ။ကျွန်မအားပေးပါစေ။ဖခင်ရှိတဲ့နေရာမှာ like contact ရှိဖို့လိုအပ်တယ်။ hallelujah အာမင်။အာဘရာဟံကဖခင်ရှိတဲ့နေရာပဲသူအမြဲတမ်းရွေးချယ်သူဖြစ်တယ်။ဒါကြောင့်တတတာကျမလောတာကဘာဖြစ်သွားလဲဆိုရင် तू ရွေးချယ်လိုက်တဲ့တောတုံနဲ့ဂေါမောရာကသူ့ရဲ့တတတာမှာသူ့သားသမီးတွေနောက်ဆုံးမှပျက်စီးရတယ်။ပြောမယ်ဆိုသူ့ထဲကနေထွက်လာတဲ့သားသမီးတွေဆိုတာသူ့ရဲ့ဝိညာဉ်ရမှာအသီးတွေဖြစ်တယ်။သူ့ရဲ့သားသမီးတွေကအာမုံမျိုးနော်မောဘမျိုးဖျားကင်ဆက်ဆုပ်ယူရှာတဲ့လူမျိုးတွေအတီးတီးလာတယ်။ဒီနေ့ကျမပြောပြမယ်ဒီမှာရှေ့ညကိုမောင်းလားဖျားနဲ့တင် connect မလုပ်ဘူး။ဖယားနဲ့ဝိညာဉ်ပိုင်းဆိုင်ရာကိုတင် connect မလုပ်ဘဲနဲ့မြေကြီးနဲ့ဆိုင်တဲ့ရာပဲ like connect လုပ်နေတင်အခုမသိတာပြပြတင်ရဲ့ generation တင်ရဲ့သားသမီးတွေတင်ရဲ့မျိုးဆက်တွေကဖယားယွန်ရှာမုံတဲ့လူဖြစ်လာလိမ့်မယ်ဒီကျန်းစာဖတ်တဲ့အခါမှာဖယားကျွန်တော်ကြီးကြီးမားဖွင့်ပြတယ်ကြောက်စရာကောင်းတယ်နော်သားသမီးဆိုတာဘလောက်ခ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 ဲမွေးထားရလဲနှစ်ပေါင်းများဆိုတာဘလောက်ကြွေးမွေးထားရလဲဒါပေမဲ့ဖယားတခင်ယွန်ရှာတဲ့အမျိုးဖြစ်လာတယ်ချစ်တော့မတိတာတော်တော်လေးဂေါမောရာမှာတော့ဘာမှမတိတာဘူးဒီညီကြီးကောင်းကြီးလိုချင်လို့သွားခဲ့တာပဲအရင်ကြီးမတိတာ
ဒါမဲ့နောက်မျိုးဆက်တွေအတွက်ဘာဖြစ်သွားလဲဖခင်ယွန်းတဲ့လူမျိုးဖြစ်လာတယ်အဲကျမတို့ကဖခင်ယွန်းတဲ့လူမျိုးကိုကျမတို့ရွေးမာလားဝိညာဉ်ရေးရဖခင် connect ရှိတဲ့လူဖြစ်ကျမတို့ကသွားမာလားကျမတို့ရွေးချယ်ရမှာ hallelujah အာမင်ဒီမှာရှိရလူအနာဂတ်အတွက်အများများစဉ်းစားပါ hallelujah အာမင်ကျမတို့ခေါင်းဆောင်နေမြဲပြောအနာဂတ်ကိုအာယုံဆိုင်ပါhallelujah amen ကျမတို့ရဲ့တက်တာအချိန်မှာအနာဂတ်ကိုကျမတို့နော်ဝိညာဉ်ရောက်တော့ connection မလုပ်ဘဲနဲ့မြည်ကြီးကောင်းကြီးပဲကျမတို့သွားရှာတဲ့အခါမှာယင်းနဲ့အန်ဒီရပြားတာဖြစ်တယ်လောတာကဒီမှာကောင်းကြီးရလာတဲ့အခါမှာဒါဖခင်ရဲ့စုံစမ်းခြင်းဖြစ်တယ်အဲ့အခါမှာယင်းနဲ့စုံစမ်းခြင်းမှာပြောမလို့ဆောင်းမွေးကြသွားတာဖြစ်တယ်အဲ့ကျမတို့မကြဖွင့်နဲ့ကျမတို့မြည်ကြီးကောင်းကြီးကိုအမြဲတမ်းညင်းဖို့လေ disconnect လုပ်ဖို့လိုတယ်ဖခင်နဲ့ဆိုင်တဲ့ရပဲ connection လုပ်ဖို့လိုအပ်တယ် hallelujah amenကျမနောက်ဆုံးအဖြစ်အပျက်တစ်ခုလေးပြောပြီးကျမအဆုံးသတ်ချင်တယ်။အဲ့ဒီຢာကကျမအလုံးတိပြီးသားဖြစ်တယ်။ရူတာအကြောင်းကိုကျမတို့ကြည့်ရအောင်။ရူတာနော်ရူတာရဲ့ကျမ်းစာ chapter 1နော်အငယ်9 18ဒီကျမတို့တစ်ချက်ကြည့်ရအောင်။ရူတာရဲ့တက်တာထဲကျမတို့ကြည့်ရအောင်။နောမီကလည်းတွေ့လားမတွေ့ဘူးနော်။ရူတာဝတ္ထုအခန်းကြီး3အငယ်9ကျမတို့18ဒီကျမတို့ဖတ်ကြည့်အောင်။ငါတစ်ချက်ဖတ်မယ်ပြီးရင်ကျမတို့16 19ဖြစ်မှာတယ်နော်။ဖတ်ကြည့်အောင်။Okay. ခဏလေးเนาะကျမတို့16 second 18ပဲဖတ်လိုက်ရအောင်เนาะအချိန်သွားနေရဆိုတော့16 second 18ပဲကျမတို့ဖတ်ရအောင် Ruta ကကျမဒီကိုရောကိုမစွန့်မရစေနဲ့ခုနဲ့ဆက်ချက်လည်းဖတ်ရအောင်နော်ကိုရောတေရအရ၌ကျမတေ၍တကြိုပါရမယ်တေချင်းမတပါအချားရောအမှုကြောင့်ကိုရောနဲ့ကျွန်တော်ရူတာဒီလိုက်ချင်းကခံခံတော့စိတ်ရှိသည်နောမီဒီတိမြင်တော့တိတ်ဆိတ်စွာနေလေ hallelujah ရူတာကြတော့လောတာနဲ့မတူဘူးအရန်ထူချတယ်ရူတာကတော့ပြောမယ်ဆိုရင်ယောက်ျားတည်သွားတယ်เนาะရှင်းရှင်းလင်းပြောယောက်ျားတည်သွားတယ်မဟုတ်ဆိုမသူ့ဘဝကပြောမယ်ဆိုအကုန်ရှုံးနေလို့ဖြစ်တယ်ယောက်ျားလည်းတည်တယ်ကလေးလည်းမရှိဘူးပြောမယ်ဆိုရင်ငငယ်ရွယ်နဲ့မဟုတ်ဆိုမဖြစ်တဲ့လူတစ်ယောက်ဖြစ်တယ်ဒါပေမဲ့ယန်ထူဆန်းတဲ့ຢာကတူရပါလေဆိုဖခင်ကိုတည်တဲ့ normy စီမှာဖခင်ရဲ့ connection ရှိတယ်ဆိုတာတည်တည်တယ်အဲ့ခါမှာဘာလုပ်လဲသူကစပြီးမှဖခင်တည်ကိုတည်တဲ့လူစီမှာသူကစပြီး connect လုပ်တယ်သူဘာစကားပြောလဲဆိုတော့ဒီမှာပြောထားတယ်ကျမတို့ကိုရောကိုမစွန့်မရစေနဲ့တဲ့။နောက်တော့တော့မလိုက်ပဲပြန်သွားစေချင်တာမပြုတ်ပါနဲ့။ကိုရောတွားလေရရတော့ကျမလိုက်ပါမီ။ကိုရောအိတ်လေရနိုင်ကျမအိတ်ပါမီ။ကိုရောအမျိုးဒီကျမမျိုးကိုရောဖရားကျမဖရားဖြစ်ပါ යි ။ပြောကြအောင်ကိုရောဖရားကျမဖရားဖြစ်တယ်။ဟာလေလုယာ။ဒီနေရာမှာပါဆိုကျမဖရားကတွားတဲ့နောက်ကိုလိုက်တွားမယ်။အချမ်းစာမှာပြောထားတယ်။ဒီချမ်းစာမှာရူတာဒီတဲ့ခိုင်ခံတော့စိတ်ရှိရတယ်ပြောမယ်ဆိုသူရဲ့တရားမှာဆုံးဖြတ်ချက်ချပြီးသားငါဖះအတွက်ဘာပဲလောက်ရလောက်ရငါဖះအတွက်လုံးမယ်ဘလို့ချင်းနေပဲရောက်ရငါဖះအတွက်ပဲအသက်ရှင်မယ်စားရလဲအသက်ရှင်မယ်မစားရလဲအသက်ရှင်မယ်ဖះအတွက်ငါဘာမဆိုလုံးမယ်ဆုံးဖြတ်ချက်ချတာဖြစ်တယ်ခိုင်ခံတဲ့စိတ်ဆိုစိတ်ပိုင်းဖြတ်ထားတာဟာလေလုယာဘလို့ချင်းနေပဲရောက်ရငါဖះအနောက်ကိုငါလိုက်မယ်ဖះငါ connect လုပ်မယ်။ဖယောင်းပဲငါဖတ်တွေ့မယ်။ဖယောင်းပဲငါအမြဲတမ်းနှပန်းလုံးမယ်။ hallelujah ။ amen ။အရှုံးမပေးဘူး။ဖယောင်းလည်းပဲငါနှပန်းလုံးမယ်။ hallelujah ။ဖယောင်းကပဲသူ့ကိုရှုံးပေးလိုက်တာ။ hallelujah ။ amen ။ root တိုင်းတရာအဲဒီမှာအရန်ထူဆန်းတယ်။သူကကြတော့သူ့ဘဝမှာအရှုံးတွေကြုံတယ်။အခက်ခဲတွေကြုံတယ်။ဒါပေမဲ့သူပါဆုံးဖြတ်လိုက်။ငါဖယောင်းကို connect လုပ်မယ်။ငါဖယောင်းနဲ့ပဲ connection မိမိတွားမယ်။ငါဘဝကဖယောင်းနဲ့ပဲတွားတော့မယ်။စိတ်ပိုင်းဖြစ်တဲ့အခါမှာသူဖះနောက်ကိုလိုက်တယ်ချစ်ချင်းအတီးတီးလာဆိုတော့မတည်ဘူးကာလာတစ်ခုဆောင်းရတယ်သူနောမီနောက်ကိုသူလိုက်တဲ့အခါမှာတရက်ထဲတော့အဆင်ပြေမဟုတ်ဘူးသူမျိုးကနေတခြားမျိုးကိုသွားတဲ့အခါမှာပြောမယ်ဆိုရင်နော်ရူတာကနောမီမျိုးကိုသွားတဲ့အခါမှာသူများမျိုးသူကပြောမယ်ဆိုတပါးမျိုးသမီးအဲ့ဒါကြောင့်မို့သူမှာမျက်နှာငယ်တဲ့ချိန်လေးရှိမယ်အားငယ်တဲ့ချိန်လေးရှိမယ်ပြောမယ်ဆိုပြီးရင်ယောက်ျားမရှိတဲ့အတွက်ကြောင့်မို့တိမ်ငယ်တာတွေရှိမယ်သူများပြစ်တင်တာတွေရှိမယ်ဒါမဲ့လေအဲ့ဒါတွေအားလုံးကို तू ကလစ်လူရှူလိုက်တာ
ကျွန်တော်တို့တရားချင်းမှာလည်းအချို့ရောအရာတွေကိုကျွန်တော်လက်လူရှုထားတတ်ဖို့လိုအပ်တယ်။ဟာလေလုယာ။ဖခင်နဲ့မဆိုင်တဲ့ရာလုံးကိုလက်လူရှုဖို့လိုတယ်။အာမင်။ကိုနဲ့မဆိုင်တဲ့အရာကိုနော်ဆရာမဆရာပြောတာကျွန်မအရင်တင်ယူမိရတာတခု။ကိုနဲ့မဆိုင်တာတွေရှောက်မကြည့်နဲ့တဲ့။ကျွန်တော်တို့တခါကိုနဲ့မဆိုင်တာရှောက်ရှောက်ကြည့်တတ်တယ်။ Facebook ဖွင့်တာရော YouTube ဖွင့်တာရောကိုနဲ့မဆိုင်တဲ့ရှောက်ပြီးပါတတ်တယ်။ကျွန်တော်တို့မလုပ်ရအောင်။အဲ့ဒါဆရာမဆရာသူဒီလိုပဲပြောလိုက်တဲ့စကားဖြစ်တယ်။အဲ့ကျမအထဲမှာတည်ယူထားတဲ့အရာကိုနဲ့မဆိုင်တာတွေရှောက်မကြည့်ပါနဲ့။အာမင်။ကိုနဲ့ဆိုင်တဲ့အရာမှာပဲကျမတို့ဇုံလုံးပြစ်ပါဖို့လိုအပ်တယ်။ဟာလေလုယာ။အာမင်။အဲ့ကမှ no no ပြောမယ်ဆိုရင်ရူတာကနော်မီနာကိုလိုက်ရင်းနဲ့ပြောမယ်ဆိုတော့ဖယားနောက်ကိုလိုက်တာ။အစင်ဆဆချက်အကုန်ပြေးတာမပြေးပါဘူး။ကျမခဏပြောပါသူများမျိုးမှာသွားမယ်တိတ်ငယ်တာမျက်နှာမရအများကြုံရတယ်ကျမတို့မလေးရှားဆလာခါစားလို့ပေါ့စကားလည်းမတတ်နော်ဟိုအဲနော်လေလေဝဲလည်းမရှိစကားလည်းမပြောတော့အနေနဲ့ခံရခဏခါစူခံရခဏခါဝမ်းနင်းပေးခံရဟုတ်လားကြုံရတယ်ပြောမယ်ဆိုရူတာလည်းဒီဘောကိုကြုံရတယ်ဒါပေမဲ့ကာလတစ်ခုကြားတဲ့ခါမှာဖယားတခင်ကသူ့အကောင်းဆုံးဖယားတခင်ဘောစာကိုပေးတာဖြစ်တယ်ဟာလေလုယာအာမင်ဒီညမှာဘာတွေ့ရဆိုသူ့ရဲ့မျိုးဆက်ကနေဒါဝိဒ်ကမွေးလာတာဖြစ်တယ်ကျမပြောချင်တဲ့အရာကဘာလဲဆိုရင်သူ့ရဲ့တရားတွေဖယားနဲ့ connection လုပ်တဲ့အခါမှာဖယားကသူ့ထင်တာချက်ပိုကောင်းကြီးပေးတာဖြစ်တယ်။ hallelujah အာမင်။ဒီဖယားနဲ့ connection လုပ်တဲ့အခါမှာသူ့ထဲနေဝိသီလာတဲ့အတီးကဒါဝိဒ်ဖြစ်တယ်။ခဏကျမပြောရဲနော်။တင်ဟာဖယားနဲ့မိညာနဲ့ဖယားကိုတင် connection ထားတယ်ဆိုရင်တင့်ထဲကနေသီးလာတဲ့အတီးတွေဟာကောင်းတဲ့အတီးသီးလာမယ်။ hallelujah ဖယားကရူတာကတပါးမျိုးတပီးဖြစ်ပေမဲ့ဖယားကငါဖယားနောက်ကိုဇုံလုံးပြစ်ပြီးဖယားနဲ့ connection လုပ်တဲ့ route ကိုသဘောကျတဲ့အခါမှာသူ့ထဲကနေဖယားကငါဒါဝိဒ်ကိုပေါ်ထွက်စေတာဖြစ်တယ်။ ਇਹਨੇ သူ့ထဲအထက်မှာဖယားနဲ့ connect လုပ်တဲ့အခါမှာသူ့ထဲမှာကြီးမားတဲ့အရာတွေကပေါ်ထွက်လာတာဖြစ်တယ်။ hallelujah အမေအဲကျွန်မဒီမှာရှင်းညကိုမာတို့ကပြောစေကျွန်မတို့တရထဲမှာအစကတော့ကျွန်မတို့ကဖယားနောက်လိုက်နဲ့လမ်းတော်မှာကြံခဲ့လို့မဖြစ်ပါစေနဲ့။တန်တော့မှာမာနာတွေကြီးလာပြီမှာကိုကိုအရင်အထင်ကြီးသွားတဲ့အခါမှာလမ်းလွဲသွားတာကျွားရလို့မဖြစ်ရအောင်ဟာလေလုယာယနေ့ကျမတို့ဘာလုပ်ရမလဲဖခင်နဲ့ဆက်ပြီး connect လုပ်ဖို့လိုအပ်တယ်ရူတာကတော့ဘာဖြစ်လဲသူ့ဘွားဆုံးရှုံးတယ်သူ့ဘွားဘာမှတုံးလို့မရအောင်ဒါပေမဲ့သူဖခင်နဲ့လုံးလုံးဖခင်နဲ့ connect လုပ်ဖို့သူရွေးချယ်တဲ့ကသူ့တရားနေထွက်လာတဲ့အရာကဒါဝိဒ်ကတူတော်လူဖခင်ကသူ့ရဲ့ generation မှာယနေ့သူ့ရဲ့ generation လိုက်ဖခင်ကရှင်ဘရင်နေများဆိုပေါ်ထွက်စီတာဖြစ်တယ်။အာမင်။နောက်ကျွန်မပြောပြချင်တယ်။အဲ့ဒါကဘာလဲ?ကျွန်မတို့ရဲ့တရားထဲမှာဖခင်ကို connection လုပ်တဲ့အခါမှာကျွန်တော်တို့သီးလာတဲ့အသီးတွေဖြစ်တယ်။ hallelujah အာမင်။လောတာနေမှာသီးလာတဲ့အသီးတော့ဖခင်ယူရှာမုန်းတီးတဲ့အသီး။ရူတာနေသီးလာတဲ့အသီးကဖခင်ချစ်လွန်းလို့Hallelujah. ဒါဝိဒ်ပြီးယေဒီဒီ Hallelujah. အာမင်။ဖခင်ချစ်တဲ့လူတွေဖခင်မွေးလာတယ်။ဒါပါလေ။ချစ်ချင်းတော့မတီးတော့။ဒါပေမဲ့ဝိညာဉ်ရေးရာကို connection လုပ်တဲ့သူတွေကအမြဲတမ်းအင်းနဲ့မကြခင်မှာအတီးများစွာပြီးလာမှာဖြစ်တယ်။ Hallelujah. အာမင်။ကျွန်တော်အလုံးခဏတော့မတက်ရအောင်။ကျွန်တော်စက္ကပ်ရအောင်။ဖခင်ကိုပြောရအောင် Hallelujah. အာမင်။ကျွန်တော်ဒီနေ့ရနေစပဲဒီ level of conference မှာကျွန်တော် connection with God ဖခင်ရဲ့ connection ရှိတဲ့သူဘဝဖြစ်သွားစေချင်တယ်။မြေကြီးကောင်းကြီးမြေကြီးရောက်ပဲကျမတို့မဦးစားမပေးပဲနဲ့ကျမတို့တရားချက်ဝိညာဉ်ရေးရောက်ကိုကျမတို့ connect လုပ်ရအောင်ဝိညာဉ်ရေးရောက်ကိုကျမတို့ဆံရအောင် hallelujah amen ကျမယုံကြည်တယ်တင်ဖခင်နဲ့တင် connect လုပ်တယ်ဖခင်နဲ့တရားမြဲချိတ်တဲ့ဆက်တယ်ဆိုတင်တာအထဲမှာဒီနေ့များစွာတော့အတီးတွေအတီးလာမှာဖြစ်တယ် hallelujah amen တရားဖြစ်လူမျိုးကြီးတွေပေါ်ထွက်လာမယ်တရားဖြစ်ရှင်ဘုရင်တွေပေါ်ထွက်လာမယ်တရားဖြစ်တိုင်းမြဲလူမျိုးကောင်းကြီးဖြစ်စေလူတွေပေါ်ထွက်လာမယ်Hallelujah. Amen. ကျွန်တော်သူကစက္ကပ်ရအောင်ဖခင်ခင်ကိုကျွန်တော်တို့သူကတော့ပြောယနေ့ကျွန်တော်တို့စက္ကပ်အောင်ကိုရောကျွန်တော်တက်တာအဲမှာဒီနေ့ဖခင်ကိုပဲမိညာနဲ့တူဖခင်ခင်ကိုပဲယနေ့ကျွန်တော် connection ရှိရတဲ့ဖြစ်ဖို့ကျွန်တော်တို့စက္ကပ်ရအောင်တချို့ကျွန်မစက္ကပ်စေခြင်းတက်တာအဲမှာဖခင် disconnect လုပ်စေခြင်းနဲ့အရာတွေအားလုံးကို disconnect လုပ်ပါဘာဖြစ်လို့လဲဆိုကျွန်တော်တို့တက်တာအဲမှာခဏပြောကျွန်မပြောသလိုပေါ့တင်ကဖျားကြောင့် wifi ကိုတုံးချင်အိမ်က wifi ကိုတော့တင် connect လုပ်လို့မရဖျားကြောင့် wifi connect လုပ်ရတာဖြစ်တယ်တင်ဖျားနဲ့တင် connect လုပ်မယ်ဆိုရင်တင်လောကနဲ့ disconnect လုပ်ဖို့လိုတယ်တင်ဖျားနဲ့ connection မိမိတွားရှိရှိတွားချင်တချို့အရာတင်စွန့်ရမယ်ကျမတတချင်းမှလည်းကျမစွန့်ခဲ့ကျမအကောင်းဆုံးလုပ်ကိုစွန့်တယ်ကျမရဲ့ဖြစ်ချင်တဲ့အရာယူပါရုံနဲ့စွန့်တယ်ဖျားနောက်ကိုကျမလိုက်လာတာဖြစ်တယ်ကျမတို့အားလုံးကလူငယ်ကနေကြီးလာကြတာကျမတို့အားလုံးကကိုပိုင်ယူပါရုံနဲ့ရှိကြတယ်
အဲ့ဒါကိုစွပြီးဖျားယူပါရုံကျမတို့ယူပါရုံဖြစ်တယ်ကျမတို့အတ္တထဲမှာ connection လုံးမဲ့ရအောင် connect လုံးမဲ့ဆိုရင် disconnect လို့ရမဲ့ရအောင်လည်းကျမတို့ဖြတ်ရအောင် hallelujah အာမင်အင်းနဲ့တက်တောင်းတက်တာဘွားနေထွက်လာရအောင် hallelujah ဖျားနဲ့ connection လုံးရအောင်အာမင်ကျမတို့စက္ကန့်မဲ့ဆိုရှေ့မှာလာခဲ့ပါကျမအားလုံးကိုစက္ကန့်စေချင်တာဖြစ်တယ်အဲ့ဒီတဲ့တာအထဲမှာဒီနေ့စကပ်ဖွဲ့လွယ်လွယ်ရဲကိုရောဒီတာနေစမှာကျွန်တော် not disconnect လုပ်ရမယ့်အရာတွေကိုရောကျွန်တော်တဲ့တာအထဲမှာပြတ်တောက်နိုင်ဖို့ဖျားခင်မဆာပေးပါဒီနေ့ဖျားခင်ကိုပြောရအောင်ဟာ